ရခိုင်နှုတ်ပတ်ဆိုင်ရာစီလာမဲ့ဂိတ်အတိတ်လေးတစ်ခုပဲဖြစ်ပါတယ်ဒီဂိတ်လေးကဆိုရင်ကိုလူတို့အနေနဲ့ဂိတ်မစောချီတဲ့သူတွေဆိုကြော်ညာဗီဒီယိုလေးတွေကိုကြည့်ပေးရုံနဲ့ပတ်ဆိုင်ရာစီလာမှာဖြစ်ပါတယ်ကြော်ညာဗီဒီယိုလေးတွေကိုထိုက်ကြည့်ပေးရုံနဲ့ပတ်ဆန်ဆောင်လို့ရလို့ပေါ့နော်သူပေးထားတဲ့ဂိတ်လေးတွေကိုကစားပြီးတော့လေပတ်ဆန်ဆောင်လို့ရမှာဖြစ်ပါတယ်ဒီဂိတ်လေးထဲကနေအော်တာချီတစ်ခုကဆိုရင်ပေါ့နော်ဘယ်နိုင်ငံမှာနေပတ်ဆန်ဆောင်လို့ရမှာဖြစ်ပြီးတော့မြန်မာနိုင်ငံမှာနေတဲ့သူတွေဆိုရင်ဒါမှကြော်ညာကြည့်တဲ့အခါမှာဆိုရင်ဝေဝေခန့်ဆရာမလို့ပဲနဲ့အလွယ်တကူပတ်စံဆောင်လို့ရမှာဖြစ်ပါတယ်ဆိုတော့စိတ်ဝင်စားလဲဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကိုစားလိုက်ရအောင်ပေါ့နော်ဟုတ်ပြီကျွန်တော်အခုပြောပြပေးမယ့်ဂိမ်းလေးကဆိုရင်ပေါ့နော်ကိုလူတို့အနေနဲ့ပတ်စံစားတဲ့အခါမှာဆိုရင်သူပေးထားတဲ့ဂိမ်းလေးတွေကိုမကစားချေဘူးပတ်စံလေးတွေကိုကျွန်တော်တို့ကြော်ညာကြည့်ပြီးတော့စောက်ဝေးခြင်းနဲ့ဆိုရင်ပေါ့နော်ဒီမှာအပေါင်းလေးခဏလေးကိုနှိပ်ပြီးတော့ကြော်ညာဗီဒီယိုလေးတွေကိုထိုက်ကြည့်ပေးုံနဲ့ကိုလူတို့ကပတ်စံဆောင်လို့ရမှာဖြစ်ပါတယ်ဒီ app လေးကိုလူတို့အနေနဲ့ရောက်ယူခြင်းနဲ့ဆိုရင်ပေါ့နော်ကျွန်တော်ပေးထားတဲ့လေးကနေတစ်ချေဝေလိုက်ပြီးဆိုရင်ဒီ Google Play Store မှာဒီ app နေနဲ့ logo လေးကိုတိချကြည့်ပြီးတော့ install လုပ်ပေးလိုက်ပေါ့နော်ဖုန်းစကွေလေးတက်ကိုရောက်လာပြီးဆိုရင်ဒီကောင်လေးတက်ကိုတစ်ချေဝေလိုက်ပါမဝေခင်မှာကိုလူတို့အနေနဲ့ပေါ့နော် Google အကောင့်တစ်ခုနဲ့အကောင့်ပြုလုပ်ပေးလိုက်ပါအကောင့်ပြုလုပ်ပေးလိုက်ပြီးဆိုရင်ဒီအောက်က advice ဆိုတဲ့နေရာလေးကိုတစ်ချေနှိပ်ပေးလိုက်ပါဒီနေရာလေးမှာကျွန်တော်တို့ enter code ဆိုတဲ့နေရာလေးမှာပေါ့နော်ကျွန်တော်ပေးထားတဲ့ဒီ code လေးကိုထည့်ပေးလိုက်မယ်ဆိုရင်ဝေချင်းမှာပဲကိုလူတို့အနေနဲ့ quite လေးတွေကိုရရှိလာမှာဖြစ်ပါတယ်ကျွန်တော်ပေးထားတဲ့ code လေးကိုထည့်ပေးလိုက်ပြီးဆိုရင်ဒီအောက်က host ဆိုတဲ့နေရာလေးကိုတစ်ချေပြသွားလိုက်ပါလူတို့အနေနဲ့ပထမဆုံးကျွန်တော်တို့ game ဆော့ချင်တဲ့သူတွေဆိုရင်ပေါ့နော်ဒီအောက်က play ပုံဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ game ဆော့လို့ရောက်လို့ပေါ့နော်တကယ်လို့ game ဆော့ချင်တဲ့သူတွေဆိုရင်ဒါမှကြော်ညာဗီဒီယိုလေးတွေကိုကြည့်ပြီးတော့ quite လေးတွေစားမယ်ပတ်စံဆောင်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ဒီမှာအပေါင်းလေးခဏလေးကိုနှိပ်ပြီးတော့ကိုလူတို့အနေနဲ့ကြော်ညာဗီဒီယိုလေးတွေကြည့်ပြီးတော့ဒီမှာပတ်စံဆောင်လို့ရောက်မှာဖြစ်ပါတယ်ပေါ့နော် okay ဒီထက်ကနေကျွန်တော်တို့ပတ်စံဆောင်မယ်ဆိုရင်ဒီအောက်ကကျွန်တော်တို့ဒီ game လေးတွေကိုကျွန်တော်ကစားပြပေးမယ်ပေါ့နော်ဒီအောက်က play photo လေးကိုတစ်ချက်နှိပ်ပေးလိုက်ပါ okay ဒီလိုနှိပ်ပေးလိုက်ပြီးဆိုရင်သူပြထားတဲ့အတိုင်းဒီမှာကျွန်တော်တို့လိုက်နှိပ်ပေးလိုက်ပေါ့နော်ဒီလိုလိုက်နှိပ်ပေးလိုက်ပြီးဆိုရင်ဒီမှာမတူညီတဲ့ photo လေးတွေကိုကျွန်တော်တို့ကဒီရွေးချယ်ပေးရမှာဖြစ်ပါတယ်ဒီမှာဆိုရင်လည်းပဲကျွန်တော်တို့သူပြောထားတဲ့အတိုင်းပေါ့နော်ဒီ photo လေးတွေကိုဒီမှာမြေခွဲကျဲလို့ရမယ်ချုပ်လို့ရမယ်ပေါ့နော်ဒီမှာအမျိုးမျိုးကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်တကယ်လို့ဒီညာလေးမှာပေါ့နော်ကျွန်တော်တို့ကဒီမတူညီတဲ့အရာလေးတွေကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီလိုကျွန်တော်တို့ရွေးချယ်ပေးပြီးတော့ဒီအမှသူပေးထားတဲ့ဒီ asset ရအကွယ်လေးတွေကပေါ်လာမှာဖြစ်ပါတယ်ပေါ့နော်ဒီသူပေးထားတဲ့ဒီမှာတစ်ခုနှစ်ခုသုံးခုလေးခုငါးခု6ခု9ခု10ခုပေါ့နော်ဒီ10ခုကျွန်တော်တို့ပြည်သွားတဲ့အခါမှာဆိုရင်ဒီဂိမ်းလေးကကျွန်တော်တို့အနိုင်ရရှိလာမှာဖြစ်ပါတယ်ဒီထဲမှာမတူညီတဲ့အရာလေးတွေကိုကျွန်တော်တို့ရွေးချယ်ပေးရမယ်ဆိုရင်ပေါ့နော်ဒီမှာကျွန်တော်တို့ဒီဖိုတိုလေးတွေကိုပေါ့နော်ဒီမှာ zoom in zoom out ကျွန်တော်တို့ဒီလိုလုံလို့ရမှာဖြစ်ပါတယ်မတူညီတဲ့အရာလေးတွေကိုကျွန်တော်တို့ကလိုက်လံ software ပြီးတော့ပေါ့နော်ဒီထဲကနေမတူညီတဲ့အရာလေးတွေကိုရွေးချယ်ပေးရမှာဖြစ်ပါတယ်ဒီမှာလိုက်နှိပ်ပေးလို့ရမှာဖြစ်ပါတယ်ဒီလိုကျွန်တော်တို့ဒီဂိမ်းလေးကကျွန်တော်တို့ဆုပ်သွားတဲ့အခါမှာဆိုရင်ပေါ့နော်ဒီမှာကြော်ညာလေးတွေကြည့်ပြီးတော့ထပ်မံပြန်လဲကစားလို့ရမှာဖြစ်ပါတယ်တကယ်လို့ပေါ့နော်ကျွန်တော်တို့ကဒီ level ကိုကြော်မယ်ဆိုရင်ပေါ့နော်ဒီမှာ quite တရားပေးပြီးတော့လဲကြော်လို့ရမှာဖြစ်ပါတယ် okay ဒီမှာကျွန်တော်ကအပေါ်ကအမားလေးကိုတစ်ချင်နှိပ်ပြီးတော့အပြေကိုပြန်ထွင်းလိုက်မှပေါ့နော်ဒီကောင်လေးကကျွန်တော်ဥပမာအနေနဲ့ပြောပြပေးတာမို့လို့ပေါ့နော်တကယ်လို့အသုံးပြုသူအနေနဲ့ဒီကောင်လေးတွေကိုစတာကြည့်ပြီးတော့ကစားပေးဖို့ကျွန်တော်ကအကြံပေးခြင်းပါတယ် okay ဂိမ်းလေးတွေမှာစောချင်ဖို့ကျွန်တော်တို့ကကြော်ညာဘက်ထိုက်ကြည့်ခြင်းတဲ့သူတွေဆိုရင်ပေါ့နော်ဒီအပေါ်ကကျွန်တော်တို့ပေါ့နော်ဒီမှာ S ပုံနေပေးနာကကျွန်တော်တို့ဒီမှာပေါ့နော်ဒီကောင်လေးတွေကဆိုရင် quite လေးပဲဖြစ်ပါတယ် okay ကြော်ညာဗီဒီယိုကြည့်ပြီးတော့ကျွန်တော်တို့က quite လေးတွေစောက်ပြီးမှပေါ့နော်ကြော်ညာဗီဒီယိုကြည့်မယ်ဆိုရင်ဒီမှာအပေါင်းလေးကလာလေးကိုတစ်ချင်နှိပ်ပေးလိုက်ပေါ့ဒီလိုနှိပ်ပေးလိုက်ပြီဆိုရင်ကျွန်တော်တို့ဒီလိုပေါ်လာမှာဖြစ်ပြီးတော့ဒီဘောင်လေးထက်ကနေဒီ quite လေးတွေကိုကတ်စားပေးရမှာဖြစ်ပါတယ်ဒီလိုကတ်စားဖို့ဆိုရင်ဒီအောင်နဲ့ကျွန်တော်တို့ပေါ့နော်ဒီမှာကြော်ညာပုံလေးကိုတစ်ချင်နှိပ်ပေးလိုက်ပေါ့ okay ဒီလိုနှိပ်ပေးလိုက်ပြီဆိုရင်ဒီမှာခဏလေးစာပြီးတော့ပေါ့နော်ကြော်ညာဗီဒီယိုလေးတွေတိတ်လာမှာဖြစ်ပါတယ်ဒီကောင်လေးကဆိုရင်မြန်မာနိုင်ငံအနေနဲ့ဒီဘူဘေခန်းစားမလို့ပဲနဲ့ကြော်ညာလေးတွေကိုကြည့်လို့ရမှာဖြစ်တာကြောင့်မလို့ပေါ့နော်ဘယ်နိုင်ငံမှာနေပတ်စံအလွယ်တကူဆောက်လို့ရမယ် app လေးတစ်ခုပဲဖြစ်ပါတယ် okay ကျွန်တော်ဒီမှာဆိုရင်ပေါ့နော်ကြော်ညာဗီဒီယိုလေးတွေပြီးအောင်နီးကျွန်တော်ကြည့်ပေးလိုက်မှာဖြစ်ပါတယ်ကြော်ညာဗီဒီယိုလေးတွေပြီးသွားတဲ့အခါမှာဆိုရင်ဒီအပေါ်ကအမားလေးကိုတစ်ချက်နှိပ်ပေးလိုက်ပါokay ကျွန်တော်တို့ရရှိလာမဲ့ quite လေးတွေကပေါ့နော်ဒီအပေါ်မှာသူကသွားပေါက်ပြီးတော့မှာပဲဖြစ်ပါတယ်ကျွန်တော်မှဆိုရင်ပေါ့နော်ဒီမှာ quite 1000ကျော်ရှိလာမို့လို့ပေါ့နော်ဒီမှာဆိုရင်1100ကျော်ကျွန်တော်မှစီသွားပြီးပဲဖြစ်ပါတယ်တကယ်လို့ game ဆော့ချင်တဲ့သူတွေဆိုရင်လာပါကျွန်တော်တို့ဒီအပေါက်လေးခဏလေးကိုနှိပ်ပြီးတော့ကြော်ညာလေးတွေကိုထိုက်ကြည့်ပေးလို့ရမှာဖြစ်ပါတယ်အပေါက်လေးခဏလေးကိုနှိပ်ပါဒီအောက်ကကျွန်တော်တို့ဒီကောင်လေးကိုနှိပ်ပြီးတော့ပေါ့နော်ကြော်ညာလေးတွေကြည့်ပြီးတော့ဒီထက်ကနေကျွန်တော်တို့က quite လေးတွေကိုရယူလို့ရမှာဖြစ်ပါတယ် okay ဒီ game လေးထက်ကနေကျွန်တော်တို့ပတ်စံထုံးမယ်ပေါ့နော်ပတ်စံထုံးမယ်ဆိုရင်ဒီအောက်က source ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါ
ဒီထက်ကနေပတ်စံထုံးမဲ့ဆိုရင်ပေါ့နော်ကိုတို့အနေနဲ့လူခေါ်စရာမလိုပါဘူးလူခေါ်ချင်တဲ့သူတွေဆိုရင်လာမှကျွန်တော်တို့ဒီဒေါ်လာလေးတွေကိုများများရရှိမှာပေါ့နော်โอเคဒီထက်ကနေပတ်စံထုံးမဲ့ဆိုရင်ဒီမှာ PayPal နဲ့ပတ်စံထုတ်လို့ရမယ်တကယ်လို့ကျွန်တော်တို့က PayPal နဲ့မထုတ်ချင်ဘူးတခြား wallet တွေနဲ့ထုတ်ချင်တဲ့သူတွေဆိုရင်လာမှဒီမှာဆွဲပြီးတော့ကြည့်လို့ရမှာဖြစ်ပါတယ်ဒီထက်ကနေပတ်စံထုံးမဲ့ဆိုရင်ပေါ့နော်ကျွန်တော်တို့ဒီမှာ PayPal နဲ့အနည်းဆုံး0.53ဒေါ်လာကနေစတင်ထုတ်လို့ရမှာဖြစ်ပါတယ်0.53ဒေါ်လာထုတ်မဲ့ဆိုရင်ပေါ့နော်ကွိုက်ပမာဏအနေနဲ့1200လိုအပ်မှာဖြစ်ပါတယ်ကွိုက်ပမာဏ1200ပြည့်ပြီဆိုရင်ပေါ့နော်ကျွန်တော်တို့ကဒီမှာ0.53ဒေါ်လာရရှိမှာဖြစ်ပါတယ်ဒီထက်ကနေပတ်စံထုတ်ဖို့ဆိုရင်ပေါ့နော်ကျွန်တော်ကဒီ PayPal နဲ့မထုတ်စေချင်ပါဘူး Okay PayPal နဲ့မထုတ်ရဘူးကျွန်တော်တို့တခြား wallet နဲ့ထုတ်မယ်ဆိုရင်ပေါ့နော်ဒီနဘီနာကိုကျွန်တော်တို့ဆွဲပေးလိုက်ပါဒီလိုဆွဲပေးလိုက်ပြီဆိုရင်ဒီနေရာမှာကျွန်တော်တို့ကပေါ့နော် Payoneer ဆိုတဲ့ account လေးစီမှာဖြစ်ပါတယ်ဒီကောင်လေးနဲ့ပတ်စံထုတ်ဖို့ကျွန်တော်ကအကြံပေးခြင်းနဲ့ပေါ့နော်ဒီကောင်လေးကမြန်မာနိုင်ငံကလည်းအလိုတကူအသုံးပြုလို့ရမှာဖြစ်တာကြောင့်မလို့ကိုလူတို့အနေနဲ့ဒီထက်ကနေဒေါ်လာလေးတွေထုတ်မယ်ဆိုရင်လည်းပဲကျွန်တော်စီမှာမြန်မာငွေ KB ဝယ်ပြီးတော့နဲ့ပြန်လာချေလို့ရမှာဖြစ်ပါတယ်ဒီ wallet နဲ့ပတ်စံထုတ်မယ်ဆိုရင်ကျွန်တော်တို့ကဒီမှာကွိုက်ပမာဏ1500လူမှာဖြစ်ပါတယ်ပေါ့နော်အနည်းဆုံး0.53ဒေါ်လာကနေစတင်ထုတ်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်5ဒေါ်လာဒီအမှာဆိုရင်1ဒေါ်လာဒီမှာဆိုရင်10ဒေါ်လာပေါ့နော်ဒီလိုအစားအစာရှိတဲ့ဒေါ်လာလေးတွေနဲ့ကျွန်တော်တို့ကထုတ်လို့ရမှာဖြစ်ပါတယ် PayPal နဲ့ထုတ်ချင်တဲ့သူတွေဆိုရင်လည်းပဲကျွန်တော်တို့ဒီမှာအနည်းဆုံး0.53ဒေါ်လာကနေစတင်ထုတ်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်10ဒေါ်လာဒီအမှာဆိုရင်1ဒေါ်လာဒီမှာဆိုရင်ပေါ့နော်ဒေါ်လာ20အစားရှိတဲ့ဒီလိုပမာဏလေးတွေကိုကျွန်တော်တို့ကရွေးချယ်ပြီးတော့ပတ်စံထုတ်လို့ရမှာဖြစ်ပါတယ်ဒီထက်ကနေ PayPal နဲ့ပတ်စံထုတ်မဲ့ဆိုရင်ပေါ့နော် PayPal က free ထားတဲ့ Gmail လေးကိုထည့်ပြီးတော့ PayPal က free ထားတဲ့ mail လေးကိုထည့်ပြီးတော့ပေါ့နော်အလွယ်တကူထုတ်လို့ရမှာဖြစ်ပါတယ်ဒီနေရာအကောင့်နဲ့ပတ်စံထုတ်ချင်တဲ့သူတွေဆိုရင်ကျွန်တော်တို့က ID လေးကိုထည့်ပါဖွေထားတဲ့ mail လေးကိုထည့်ပြီးတော့အလွယ်တကူပတ်စံထုတ်လို့ရမှာဖြစ်ပါတယ်ပေါ့နော် Okay ဒီ gate လေးကဆိုရင်သူပေးထားတဲ့ဒီ photo လေးတွေကိုမတူညီတဲ့အရာလေးတွေကိုဆယ်ပြီးတော့ quality လေးတွေစောက်ပြီးလို့ရလို့ပေါ့နော်ကြော်ညာဗီဒီယိုလေးတွေပဲထိုက်ကြည့်ပြီးတော့ပတ်စံအလွယ်တကူဆောက်လို့ရမယ် gate လေးတစ်ခုပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာကျွန်တော်ဒီ gate လေးထက်ကနေပတ်စံထုံနည်းကိုအသေးစိတ်ထပ်မံပြောပြပေးသွားမှာဖြစ်ပါတယ်အားလုံးပဲနောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်